ဇူလိုင်လ29ရက်နေ့မှာပြုလုပ်မဲ့ SME Development Strategy Issue and Solution Forum အတွက်သတင်းစာရှင်းလင်းပွဲကိုဇူလိုင်လ25ရက်နေ့က UMFCCI မှာပြုလုပ်ခဲ့ပါတယ်။စီးပွားရေးကဏ္ဍမှာအဓိကကျတဲ့အသေးစားနဲ့အလစားစီးပွားရေးလုပ်ငန်းရှင်တွေဖွံ့ဖြိုးတိုးတက်ဖို့အတွက်အရေးကြီးတဲ့မဟာဗျူဟာချမှတ်နိုင်မှုရည်ရွယ်ပြီးကုန်သည်စက်မှုအသင်းချုပ်ကဦးဆောင်ကတာဝန်ရှိသူတွေပညာရှင်တွေနဲ့ကိုယ်စားလှယ်တွေကဇူလိုင်လ29ရက်နေ့နဲ့28ရက်နေ့မှာတွေ့ဆုံဆွေးနွေးတော့မှာဖြစ်တယ်လို့ဆွေးနွေးပွဲရလဒ်တွေကိုဇူလိုင်လ29ရက်နေ့မှာထပ်မံဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ29ရက်နေ့မှာတော့ကျွန်တော်တို့ဂါနာကြီး6ရက်အဓိကတော့ဂါနာ3ရက်ကိုကျွန်တော်တို့ခေါင်းစဉ်6ခုနဲ့ဆွေးနွေးမှာဖြစ်ပါတယ်အဓိကဂါနာကြီး3ရက်တော့ကျွန်တော်တို့ဒီကုန်ထုတ်လုပ်မှုဂါနာရဲ့ကုန်သွယ်မှုဂါနာရဲ့ဝန်ဆောင်မှုဂါနာရဲ့ဆိုပြီးဂါနာ3ရက်ဂါနာကြီး3ရက်မှာကျွန်တော်တို့မနက်ပိုင်းအစီအစဉ်ဒီ29ရက်နေ့မနက်9နာရီနေ့ပြီးတော့နေ့လယ်12နာရီခန့်ကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်။ညနေ2နာရီနဲ့9နာရီအစီအစဉ်မှာတော့ကျွန်တော်တို့အဓိကဒီကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးအတွက်ကိုအထောက်အကူပြုမဲ့ SME လုပ်ငန်းများဖွံ့ဖြိုးတိုးတက်ဖို့ရဲ့နောက်တစ်ခါကျွန်တော်တို့ဒီအစ်စ်စုံတီထွင်စီဟိုစီးပွားရေးလုပ်ငန်းအစ်စ်တွေဖွံ့ဖြိုးတိုးလင်းမြန်စွာလွယ်ကူစွာပေါ်ပေါက်လာရေးအတွက်ရဲ့ကျွန်တော်ဒီ SME လုပ်ငန်းတွေအတွက်ကိုငွေကြေးအရင်းနှီးရရှိနိုင်ဖို့အဲ့အစီအစဉ်လေးနဲ့ကျွန်တော်တို့ကဆွေးနွေးဖြစ်မှာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲမှာကုန်ထုတ်လုပ်မှု၊ကုန်သွယ်မှုနဲ့ဝန်ဆောင်မှုကဏ္ဍ၃ရပ်ကိုခေါင်းစဉ်၆ခုနဲ့ဆွေးနွေးတော့မှာဖြစ်တယ်လို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ဖို့ထောက်ပံ့ပေးမယ့် SME လုပ်ငန်းတွေနဲ့စုံဦးတည်ထွင်လုပ်ငန်းတွေအတွက်ငွေကြေးရင်းနှီးရရှိနိုင်မှုဆွေးနွေးတော့ဖို့ရှိနေပါတယ်။နီဘန်း Electric and Electronic ရဲ့ Managing Director ဒေါက်တာအောင်သိန်းကမြန်မာနိုင်ငံမှာရှိတဲ့ SME လုပ်ငန်းတွေအဓိကရင်ဆိုင်နေရတဲ့အခက်အခဲတွေကိုအခုလိုပြောပြခဲ့ပါတယ်။မြန်မာနိုင်ငံမှာရှိတဲ့ SME တွေကိုကျွန်တော်တို့တည်တည်ချာချာမေးခွန်းမေးလိုက်တဲ့အခါမှာเนาะခင်ဗျားတို့ရဲ့အဓိကအခက်အခဲအဓိကရင်ဆိုင်နေရတဲ့အခက်အခဲဒီတွေ့ကြုံနေတဲ့ဒီအခြေအနေတွေကိုပြောပါလို့ပြောရင်သူတို့ကနံပါတ်1 SME တွေက electricity လို့ခေါ်တယ်လက်စစ်ဒါအားရရှိမှုအခက်အခဲကိုနံပါတ်1ပြောပါတယ်။နော်ပြီးတော့မှနံပါတ်2ကငွေကြေးအရင်းနှီးလို့ပြောပါတယ်။နော်နံပါတ်3ကတော့ဗာပြောလဲလို့ပြောရင်ဈေးကွက်လို့ပြောပါတယ်။နံပါတ်4ကတော့ဗမာပြည်မှာထူးထူးခြားခြားတခြားနိုင်ငံနဲ့မတူတာတရားမဝင်ကုန်သွယ်မှုကြောင့် SME လုပ်ငန်းတွေထိခိုက်နေတယ်လို့တင်ပြတာကိုကျွန်တော်တို့ထူးခြားစွာတွေ့ရပါတယ်။မြန်မာနိုင်ငံမှာဖွံ့ဖြိုးတိုးတက်ဖို့လိုအပ်နေသေးတဲ့SME စီးပွားရေးလုပ်ငန်းတွေရင်ဆိုင်နေရတဲ့အခက်အခဲတွေကိုဘယ်လိုကြော်ဖြတ်နိုင်မလဲ။နိုင်ငံတော်အနေနဲ့ဘယ်လိုဖြေရှင်းပေးနိုင်မလဲဆိုတာတွေကိုဇွန်လ29ရက်နေ့နဲ့28ရက်နေ့မှာဆွေးနွေးတော့မှာဖြစ်ပြီးမဟာဗျူဟာတွေကိုချမှတ်သွားမယ်လို့လည်းဆိုပါတယ်။ဒီ SME ဒီဖွံ့ဖြိုးတိုးတက်မှုကိုဒါဟို public private partnership လို့ခေါ်တဲ့အစိုးရပုဂ္ဂလိကဆိုပုဂ္ဂလိကမှာမှာအဓိကကအစိုးရမဟုတ်တော့စီးပွားရေးဆိုင်ရာအသင်းအဖွဲ့ပေါ့ဒါကြောင့်မလို့ကျွန်တော် UFCCI ကဒီအခမ်းအနားကိုအဓိကဝင်ပြီးတော့ဆောင်ရွက်ပေးရခြင်းဖြစ်ပါတယ် UFCCI ကဦးဆောင်ပြီးလှုပ်လိုက်ရင်ဒီခုနပြောတဲ့ညီနောင်အသင်းတွေလုပ်ငန်းအမျိုးအစားဟိုအလိုက်အသင်းအဖွဲ့တွေကကျွန်တော်အောက်မှာရှိတဲ့ကြောင့်ဒီထဲပါလာခြင်းအဖြစ်ဒီ forum အစပြုလိုက်တာပါအဲ့တော့နောက်ပိုင်းမှာကျွန်တော်တို့ series of SME development forum တွေကိုအလင်းသိမ့်တယ်လို့ဒီတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ဆက်ပြီးတော့လုပ်သွားဖို့ရှိပါတယ်